ကိုတော့စောက်တော့မကြောက်ပြောနေကိုတော့လောက်တာတော့မကြောက်မဲမောင်းတာသူတန်းထွက်တာလည်းပေါ့သူတန်းထွက်တာမဟုတ်ဘူးညအားမရတော့ဘာမို့အဲ့တိုင်းမို့ဒါဘာဟုတ်သူတန်းထွက်တာဖွေးလို့မရတားဖွေးလို့မရကြီးပုံကတော့အပ်လို့တော့ဖွေးလိုက်လည်းအပိပိဓာတ်ပြန်ယူခဲ့မှာလားပြန်ပိတ်ပြန်ပိတ်ခဲ့အောင်မလားဟာရတော့ပါဘာလဲဒီလိုနဲ့ဆက်ပြီးတော့ဆက်ပြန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 
ครับ Thank you.